သုံးလီဘယ်လောက်လဲစေတသာဝိညာဉ်ရှင်ကစဉ်းစား126ပါခင်ဗျာတော့မရသေးဘူးဘယ်နဲ့သုံးလီ126အောင်မကွာတခါတလေကြတော့မှန်တယ်လို့နဲ့မှားတာလည်းရှိတယ်စေယောဂဆရာဝန်တယောက်ကစေယောဂလူနာတွေကိုစေး6လကျွေးတယ်ကျွေးပြီးတော့ intelligence power ဘလောက်တက်လာတယ်လဲစစ်စေးကြောင်းသားတွေကနောက်ကပမောက္ခရှေ့ကလူနာပြုဆရာမလေးကိုစေယောဂရှင်လေးတွေတယောက်စီရှေ့ခေါ်ပြီးထိုင်ပြီးတော့စစ်စေး6လကျွေးသုံးလီဘယ်လောက်လဲစေတသာဝိညာဉ်ရှင်ကစဉ်းစား126ပါခင်ဗျာတော့မရသေးဘူးဘယ်နဲ့သုံးလီ126အောင်မကွာနောက်တစ်ယောက်လားဒီမိကုံးမမေးတယ်နောက်လူနာတစ်ယောက်သုံးလီဘယ်လောက်လဲကြာသာပရိပါခင်ဗျာမင်းကအခရာတို့ကြီးတို့တရတော့မပေါ့ဟုတ်ပဲသွားနောက်တစ်ယောက်လားသုံးလီဘယ်လောက်လဲ9ပါခင်ဗျာဒီကောင်မစိုးတက်လာပြီမင်းဘယ်လိုရလဲ9ဟိုပထမကောင်126လေးကဒုတိယကောင်ကြာသပတိနှုတ်လိုက်တာတဲ့တခါတလေမှန်တယ်ဆိုပေမဲ့တရားမေးအောင်အတွင်းလိုက်မှားနေရတယ်အများကြီးနော်